ပြည်ပနိုင်ငံတွေနဲ့တရားဝင်ချိတ်ဆက်ပြီးတော့ဆွေအယောင်းဝယ်ပြုလုပ်ခွင့်ရရှိတော့မယ်လို့မြန်မာနိုင်ငံဆွေလုပ်ငန်းရှင်များအသင်းကပြောပါတယ်။ကျော်စရာကသတင်းပေးဖို့ထားတာပါ။ပြည်တွင်းရွှေစည်းကတွင်ရွှေရောင်းဝယ်ပြုလုပ်ရမှာတော့ပြည်ပနိုင်ငံတွေနဲ့ချိတ်ဆက်ပြီးရွှေရောင်းဝယ်ပြုလုပ်မှုကိုတရားဝင်ခွင့်ပြုထားခြင်းမရှိသေးပေမဲ့ပြည်တွင်းရွှေစည်းနှုန်းတက်ကြွမှာမူတည်ပြီးနယ်စပ်လမ်းကြောင်းတွေကနေတဆင့်တရားဝင်ရောင်းဝယ်ပြုလုပ်နေတာတွေတော့ရှိပါတယ်။ဒါကြောင့်ပြည်ပကနေရွှေသွင်းထုတ်လုပ်ရင်ကုန်သွယ်မှုကမြင့်တက်လာနိုင်ကြောင်းပြောပါတယ်။ဖြစ်လာနိုင်ပါတယ်။အခုလက်ရှိဥပဒေကအတော်လေးနှိမ့်ဆက်နေပါပြီ။ဖြစ်လာနိုင်ရတယ်ရှိပါတယ်။ဥရောပနိုင်ငံကဟိုဒီနိုင်ငံကြားငွေစီမံခံကွက်ခံကွက်မှုဥပဒေပင်စင်တဲ့ဥပဒေထွက်လာပြီအဲ့ဒါလည်းလမ်းကြောင်းပွင့်သွားတာတခုနောက်တတ်ထွတ်သွင်းဥပဒေပင်စင်မှုဥပဒေလည်းပြီးသွားတယ်ဒါလည်းလမ်းကြောင်းတခုနောက်ကျွန်တော်တို့ဟိုစီးပွားကူတန်းမှာလည်းကန့်တက်ကုန်ဖြတ်ပေးမယ်ဆိုတာလည်းလမ်းကြောင်းတခုအဲ့ဒါတွေပြီးသွားရင်ဥရောပနိုင်ငံနောက်အသေးစိတ်ဆွေးနွေးစရာရှိဒီဟာကိုဘယ်လို format နဲ့ရောင်းခွင့်ပေးမယ်ဘယ်လို format နဲ့တွင်းခွင့်ပေးမယ်ဒီကျွန်တော်တို့နိုင်ငံရဲ့ trade balance ပေါ်မှာမူတည်ပြီးတော့ဒီကျွန်တော်တို့နိုင်ငံမှာရှိတဲ့တရားစက်ကတွေမလေရန်အောင်ဘယ်လိုနည်းနဲ့ထိန်းသိမ်းလဲဒီလို policy တွေကချပုတ်တူတာပေါ့လက်ရှိမှာတော့ပြည်ရင်းမှာရွှေစင်းတို့မြင့်တက်နေရင်တော့ပြည်ပကဝယ်ယူနေရပြီပြည်ရင်းရွှေစင်းတို့ကျဆင်းရင်တော့ပြည်ပကိုပြန်လဲရောင်းချတာလည်းရှိနေပါတယ်တခါတည်းကပြည်ရင်းရွှေစင်းကနေနေတဲ့ခါပြည်ပကကျွန်တော်တို့ရွှေပြောင်းနေဆက်ဒေတာစီးစီးကဝင်ရောက်လာတာရှိပါတယ်ညပိုင်းကလည်းနေဆက်ဒေတာမြင့်နေတယ်ပြည်ရင်းရွှေစင်းကနေနေတဲ့အတွက်ဒီကြောင့်ပြည်내မှာရှိတဲ့ရွှေများကိုနေဆက်ကိုဖျက်ပြီးတော့စီးဆင်းတော်တဲ့အလေးထားလည်းရံဖန်ရံမှာရှိပါတယ်ပြည်ရင်းကရွှေလုပ်ငန်းရှင်အများစုကတော့ပြည်ပနဲ့ချိတ်ဆက်ပြီးတရားဝင်ရွှေအယောင်းဝယ်ပြုလုပ်နိုင်ဖို့အတွက်ကိုမျှော်လင့်နေကြပါတယ်ကမ္ဘာပေါ်မှာရွှေအများဆုံးဝယ်ယူတဲ့နိုင်ငံတွေကတော့တရုတ်နဲ့အိန္ဒိယပဲဖြစ်ပါတယ်ကမ္ဘာရွှေအယောင်းဝယ်ဈေးကွက်မှာတရုတ်ကတော့20ရာခိုင်နှုန်းကျော်အထိအယောင်းဝယ်ပြုလုပ်နေပြီးအိန္ဒိယကတော့20ရာခိုင်နှုန်းအယောင်းဝယ်ပြုလုပ်နေပါတယ်ကျွန်တော်ကတော့ကြော်စရာပါမြုပ်ပယထားလမ်းကြောင်းနဲ့အခြားပို့ဆောင်ရေးလမ်းကြောင်းများဖြင့်ချိတ်ဆက်သွားမယ်လို့မြမမီရထားရန်ကုန်တိုင်းရုံးကသိရပါဗျ။ပြည်ဖြိုးကျော်ကပေးပို့ထားပါဗျ။ရန်ကုန်မြို့ပယယထားခီးစဉ်တွေကိုအဆင့်မြင့်တင်နေတာအပြင်ယထားဗူရာရုံတွေနဲ့ဘက်စကားလမ်းကြောင်းချိတ်ဆက်မှုတွေကိုပါပူတွဲလုပ်ကိုင်သွားမယ်လို့မြမမီရထားရန်ကုန်တိုင်းရုံးကပြောပါဗျ။လက်ရှိမှာနေစဉ်မြို့ပယယထားစီးနင်းသူဦးရေ 9,000 ကျော်လောက်ရှိနေတဲ့အပြင်ပုံမှန်များပြားလောက်အောင်ဆောင်ရွက်သွားမယ်လို့လည်းသိရပါဗျ။ရထားပေါ်မူတည်ပြီးတော့နှုံနာမကောက်ဖင်းနေပေါ့ကျွန်တော်မိုင်နှုံးပေါ်မူတည်ပြီးကောက်တဲ့စနစ်လေးကိုကျွန်တော်တို့ဆောင်ရွက်ဖို့စဉ်းစားရတာပေါ့နော်အဲ့ဒါတော့15မိုင်အထိကို100ကျပ်ပေါ့100နော်15မိုင်အထက်ကို200ပေါ့အဲ့အဲ့လိုစနစ်ပြောင်းလိုက်ရင်တော့ကျွန်တော်တို့ကဟိုပေါ့ဘယ်ရထားလာလာပေါ့နော်ဒါစီးနင်းလို့အဆင်ပြေသွားတော့ပေါ့မြို့ပဲရထားမှာကဒီ network နေရာတော့လက်ရှိခြေနေဆိုတော့ဒါကျွန်တော်တို့ကကျင်းသွားပြီပေါ့နော်ဒါ extension လုပ်ဖို့တော့ဒါလိုအပ်နေတာပေါ့နော်မြို့ပယ်ယထာစီးနင်းနေသူတွေအနေနဲ့လက်မှတ်ခ100 200စနစ်ကိုပြောင်းလဲမယ်ဆိုတဲ့ပေါ်အခုလိုပဲပြောပါတယ်။ဘာပြောစရာရှိလဲဆိုတော့လိုင်းကားလည်းဒီသေးပဲယထာလည်းဒီသေးပဲဆိုတော့ဘာတော့ပြောစရာမရှိပါဘူး။ဒါကတော့ကောင်းတဲ့အရာပဲ။ဘယ်ကူတဲ့ခီးကိုဒီဈေးနဲ့ရတယ်ဆိုတော့ဒါကောင်းတာပေါ့။လိုင်းကားနဲ့တော်လို့ရမယ်။ဟာကြရင်တော့လိုင်းကားတွေတော့ရောင်းတော့တွားရတာပေါ့။ဒါမျိုးပေါ့။ဟိုယထာနဲ့မရောက်တဲ့နေရာတွေပေါ့။ယထာနဲ့ဘူဒါယုံနဲ့ဝေးတဲ့နေရာပါ။ဒါကျွန်တော်လိုင်းကားနဲ့သွားတာပေါ့အဲ့လိုမျိုးတွေရှိပါတယ်ရန်ကုန်မြို့ပတ်ယထာလမ်းကြောင်းဟာအရှိတောင်အားရှမှာတက်တန်းအကြဆုံးဖြစ်ပြီးရှင်ဆူရလက်ထက်ကလေးကအဆင့်မြင့်တင်မှုတွေပြုလုပ်ဖို့အတွက်ဂျပန်နိုင်ငံခြိုက်ကအဖွဲ့နဲ့ပူးပေါင်းဆောင်ရွက်နေတာပါကျွန်တော်ကတော့ပြည်ဖြူကြော်ပါဩဂတ်စ်လကစပြီးမန္တလေးကပဲနန်းကုန်စီတိုင်းမှာရောင်းမဝယ်မမဖြစ်အောင်ဆရာကိုင်းနိုးစပုံငွေတင်ပြီးတော့အယောင်းဝယ်ပြုလုပ်မဲ့အစီအမင်းကိုကုန်တယ်အများစုကသဘောတူလိုက်ပါတယ်တာယာကသတင်းပေးဖို့ထားတာပါမြန်မာနိုင်ငံကပဲနှန်းကုန်စည်တိုင်းတွေမှာအယောင်းဝယ်နဲ့ပတ်သက်ပြီးရောင်းမဝယ်မတွေကြောင့်ဒီနှစ်မှာကြက်သိန်းပေါင်းတောင်းနဲ့ချီလင်းလယ်မှုတွေဖြစ်ပေါ်ခဲ့ပါတယ်။ဒါကြောင့်မန္တလေးမြို့ကပဲနှန်းကုန်စည်တိုင်းအသစ်မှာရောင်းသူဝယ်သူတွေကပဲသစ်ပေါ်ခြင်းအော်ဂုတ်လကစပြီးစပုံငွေဆရာကိုင်းနှုံးကုန်စည်တိုင်းမှာတင်ပြီးပြုလုပ်မဲ့စီးမင်းကိုကုန်တယ်အများစုကသဘောတူကြပါတယ်။လက္ခဏာလည်းကောင်းတဲ့လက္ခဏာမဟုတ်ဘူးပေါ့လေ။အဲ့တော့ဘလို့လုံးဝစဉ်းစားတော့နောက်ဆုံးဆရာကိုင်းနှုံးကြိုတင်ပြီးတော့မှသူသဘောငွေတင်ရမယ်လေတင်ပြီးတော့မှအဲ့ဒါကိုရောင်းဝယ်လုပ်ဆိုပြီးတော့မှအဲ့ဒီစီမင်းစည်းကမ်းတွေချပြီးတော့အခုလုံလုံလုံနေတွေအကုန်လုံးဥရီတွေပါတွေဆွဲပြီးသွားပါပြီအခုပစ္စည်းအသစ်မပေါ်တဲ့9လပိုင်း10လပိုင်းတော့ဒါစပြည့်မထင်လဲဒီကတော့အကုန်လုံး ready ဖြစ်နေပြီကုန်တယ်တွေကသဘောတူလားဆိုတော့ဒီကစီမင်းထုတ်တဲ့ပုံမှာမူတည်မှာ
တချို့လည်းသိဝင်စားတဲ့လူတော့များပါတယ်ဒီလိုရောင်းမဝယ်မှာကရဲဟာဈေးကွက်ကိုရပိုင်းအတွင်းရိုက်ခတ်မှုတော့ရှိခဲ့ပါတယ်ဒါကြောင့်တချို့ကုန်တွေတွေကလက်ငွေငွေချေစနစ်နဲ့ပြုလုပ်နိုင်ဖို့အားပေးသင့်တယ်လို့ဆိုပါတယ်တကယ်ရောင်းဝယ်လုပ်မယ်ဆိုရင်တော့လက်တွေ့ရောင်းလက်တွေ့ဝယ်ရတော့အကောင်းဆုံးပဲဟိုကျူရောင်းကျူဝယ်ရတော့ဒီဆံငွေမပါရင်တစ်ဖက်စလုံးဆံငွေမပါရင်အန္တရာယ်များမလုပ်တာအကောင်းဆုံးပဲမန္တလေးမြို့ကပွဲစားကုန်တဲ့ဆက်ပိုင်များမဟာကန်တီနော်အသင်းမှာအသင်းသားပေါင်း 2,000 လောက်ရှိပါတယ်။အဲဝင်ကနေတရုတ်ကုန်တဲ့တချို့ကတော့အသင်းသားတွေနဲ့ချိတ်ဆက်ပြီးနေ့စဉ်တန်ချိန်ပေါင်း 100 ကျော်အဝယ်ရှိပေမဲ့လက်ငင်းဝီချေစနစ်နဲ့ရောင်းဝယ်ကြတယ်လို့ပဲနန်းကုန်စီတိုင်းကပြောပါတယ်ရှင်။ကျွန်မကတာယာပါရှင်။ရေချိုးရေငန်ပဇွန်တားပေါက်စကန်အများစုမှာတားပေါက်နိုင်တာကြာဆင်းလာတဲ့အတွက်ပဇွန်မွေးမြူရေလုပ်ငန်းလုပ်ကိုင်သူတွေအနေနဲ့အခက်အခဲတွေ့နေရတယ်လို့လုပ်ငန်းရှင်တွေကပြောဆိုလိုက်ပါတယ်။နွေနီကသတင်းပေးပို့ထားတာပါ။လက်ရှိချိန်မှာပဇွန်သားလောင်းတွေရောဂါပိုးကျရောက်နေတဲ့အတွက်ရှေးကျိုးပဇွန်သားပေါက်စခန်းလေးခုပဲသားပေါက်နိုင်တော့တယ်လို့ပဇွန်မွေးမြူရေးလုပ်ငန်းလုပ်ကိုင်သူတွေကပြောဆိုထားတာပါ။ပြည်ပကဝင်ရောက်လာတဲ့ပဇွန်တွေမှာလည်းရောဂါပိုးကျရောက်တဲ့အတွက်သားပေါက်ရတာအဆင်မပြေသလိုပြည်တွင်းမှာဖောက်တဲ့ပဇွန်သားပေါက်တွေကလည်းအဆင်ပြေမှုမရှိတာကြောင့်အခက်အခဲဖြစ်ပေါ်နေတယ်လို့မြန်မာနိုင်ငံပဇွန်မွေးမြူထုတ်လုပ်ရောင်းချသူများအသင်းဥက္ကဋ္ဌကပြောပါတယ်။အခုကတော့လက်ရှိအခြေအနေကတော့ပဇွန်တွေကဗမာပြည်ပကအမနငါမရှိတဲ့တောင်သူကမထုတ်နိုင်တဲ့ခါမှာပဇွန်တွေကနော်ဒီရေချိုးပဇွန်ရေညာပဇွန်နိုင်ငံသားအထူးပဲယူရီးယားဝယ်နေပါတယ်ကိုယ်နိုင်ငံမထုတ်နိုင်ရင်နိုင်ငံသားဝယ်တယ်ဆိုတော့ဓမ္မတာပဲကိုယ်နိုင်ငံထုတ်နိုင်အောင်ဘယ်လိုလုပ်ပါလဲထုတ်နိုင်အောင်ဘယ်လိုပံ့ပိုးမလဲကျွန်တော်တို့ကပေါင်းလို့တော့ဘယ်လိုလုပ်မလဲဆိုတာကိုစဉ်းစားနေပါတယ်အခုလိုပြည်တွင်းမှာတားပေါက်စကန်တွေထင်သလောက်မလုပ်နိုင်တဲ့အတွက်ကုန်ကျန်းရှားပါမှုတွေဖြစ်ပေါ်လာခဲ့ပါတယ်အဲ့လိုကုန်ကျန်းရှားပါလာမှုကလည်းရင်ကလေးကတဖြည်းဖြည်းဖြစ်ပေါ်လာတာဖြစ်ပြီးအခုလက်ရှိမှာပိုဆိုးလာတာဖြစ်တဲ့အတွက်သက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်မယ်ဆိုရင်ရှေးရှေးမှာအောင်မြင်လာနိုင်တယ်လို့ရခိုင်ပြည်နယ်မှာပဇွန်မွေးမြူထုတ်လုပ်ရောင်းချနေသူတူကသုံးသပ်ပြောကြားခဲ့ပါတယ်အခုအခက်အခဲကပါရှိတဲ့ကုန်ကျန်းရှားပါတဲ့ကိစ္စကုန်ကျန်းရှားပါတဲ့ကိစ္စကိုအကိုတို့ဘယ်လိုလုပ်မလဲဆိုတာကိုလက်ရှိကိုယ်လည်းတပိုင်တိုင်းလုပ်နေတယ်တပိုင်တိုင်းလုပ်နေပေမဲ့နေပြီးတော့ကိုယ့်အကိုလေကိုတို့ကအရင်ချမ်းသာတာလည်းမဟုတ်ဘူးမရှိဘူးရှိချောင်းပြုတ်ပြီးတော့နေပြီဒီအလုံးရက်တည်းပြီးတော့စူးစမ်းနေလူတွေဆိုတော့အဖွဲ့စည်းနေနေရောအကုန်လုံးပြီးနိုင်ငံတော်ကဝိုင်းဝိုင်းပန်ပိုးပြီးတော့သွားမယ်ဆိုရင်ကိုတို့ရေရှင်မအောင်မနိုင်ဘူးလို့ကိုယုံကြည်တယ်။အရှိမဘင်္ဂလားဒေ့ရှ်နိုင်ငံမှာပဇွန်သားပေါက်ပညာရှင်တို့ကိုဖိတ်ခေါ်ပြီးသားပေါက်တဲ့နည်းလမ်းတွေကိုလေ့လာကဒီပညာအကူအညီရယူသွားဖို့ပြင်ဆင်နေတယ်လို့ပဲ။အဲ့ဒီနိုင်ငံကလည်းရေချိုးပဇွန်သားပေါက်ရမှာအခက်အခဲဖြစ်နေတဲ့အတွက်နှနိုင်ငံပညာဖလှယ်ကပူးပေါင်းဆောင်ရွက်ဖို့စီစဉ်နေတယ်လို့ဆိုပါတယ်။အရှင်ကမြန်မာနိုင်ငံမှာပဇွန်သားပေါက်လုပ်ငန်းလုပ်ကိုင်သူတွေများပြပေးမယ်လေအခုနောက်ပိုင်းမှာတော့သားပေါက်စကန်တွေကတဖြည်းဖြည်းရှုံးလာတဲ့အတွက်ရေချိုးသားပေါက်စကန်5ယုံနဲ့ရေငန်သားပေါက်စကန်9ယုံသာရှိတော့တယ်လို့ဆိုပါတယ်ကျွန်မကတော့နေနေပါရှင်အစိုးရဘက်ကအခုနှစ်အတွက်မထုတ်ပြန်ရသေးတဲ့တပေပက်လည်းအခွန်စည်းကြက်မှုနှုံးရဲ့အတက်ကြပေါ်မူတည်ပြီးတော့ဝယ်ရောင်းလုပ်ကိုင်သူတွေကစောင့်ကြည့်နေတယ်လို့အင်ချမ်းမြေအကျိုးဆောင်လုပ်ငန်းရှင်တွေကပြောဆိုလိုက်ပါတယ်ဦးတိုက်စင်ကသတင်းပေးပို့ထားတာပါပြည်ရင်းခွန်ဦးစည်းဌာနကဖွဲ့စည်းထားတဲ့ကလာဒန်ဘုတ်စီစစ်သမရဖွဲ့ကမြို့နယ်လက်တပေးပက်လက်ခွန်စည်းကြမှုနှုံးကိုတစ်နှစ်တစ်ကြိမ်ထုတ်ပြန်ပေးနေတာဖြစ်ပါတယ်။ဒါပေမဲ့ခုနှစ်အတွက်ခွန်စည်းကြမှုနှုံးကိုထုတ်ပြန်တာမရှိသေးတဲ့ပြင်စံနှုန်းတွေကလည်းမနေ့ကတက်မှတ်တဲ့စံနှုန်းထက်ပိုမြင့်မယ်လို့သတင်းတွေထွက်နေတာကြောင့်အင်ချမ်းမြေကျူးဆောင်လုပ်ငန်းရှင်တွေကရှော့ပေါက်ပေးဖို့ဆန္ဒရှိနေတာပါ။ဒီတပေးပက်လက်စံနှုန်းကအရင်ဖြတ်ထားတဲ့ဟိုဒီလှုပ်တာတဲ့နှုံးကတစ်ခုကဘာသာမြင်လဲဆိုတော့ဒီအပြင်ပေါက်ဈေးမှာရှိတဲ့ပေါက်ဈေးတက်လျှော့ပြီးတော့ပေါ့လေလေးပုံတပုံလောက်ဟာမျိုးဖြတ်ပေးလို့ရှိရင်တော့25ရာခိုင်နှုန်းပေါ့လေအဲ့လိုဖြတ်ပေးလို့ရှိရင်တော့ဒီအခွန်ဆောင်တဲ့လူတွေအခွန်ထမ်းမဲ့ပြည်သူတွေကဒီတက်တာမှုရမယ်ပြီးတော့ဒီအင်ချမ်းမြေပြန်လည်လေပတ်နိုင်ဖို့ဒီတုံးအားတစ်ခုနေနဲ့ရမှာပေါ့လေဒါကြောင့်မလို့ကျွန်တော်အကြံပြုတာကတော့ဒီအပြင်ပေါက်ဈေးတက်25ရာခိုင်နှုန်းလောက်ဒီတပေပတဲ့စံနှုန်းတွေကိုရှော့ချပြီးတော့ဖြတ်ပြီးမှဆိုရင်တော့ဒီအင်ချမ်းမြေပြန်လဲပြီးတော့ဒီအိတ်နေတဲ့အင်ချမ်းမြေပြန်လဲနိုးချလာမှာပေါ့လေဒါကြောင့်အခုနှစ်အတွက်တက်မှတ်ပေးမဲ့တပေပတဲ့အခွန်စည်းကြမ်းမှုစံနှုန်းကလက်ရှိရောင်းဝယ်ဖြစ်တဲ့ဈေးနှုန်းနဲ့နှီးစပ်ဖို့လိုပါတယ်လို့အင်ချမ်းမြေကျူးဆောင်လုပ်ငန်းရှင်တူကလည်းပြောပါတယ်ပရမပေါက်ထားတဲ့ဈေးနှုန်းတွေကိုရှော့ပြီးတက်မှတ်မယ်လို့တော့ကြားထားတယ်အဲ့ဒီလိုကြားထားတဲ့အနေအထားမှာမြေပြင်မှာဖြစ်နေတဲ့အနေအထားပေါ်မှာမူတည်ပြီးတက်မှတ်တဲ့ဈေးနှုန်းဖြစ်မယ်ဆိုရင်တော့အားလုံးနဲ့လာရောညီတွေဖြစ်မယ်ဆိုရင်တော့အယောင်းဝယ်လေရသူ့အတဲ့သူတော့တဖြည်းဖြည်းနဲ့ဖြစ်လာနိုင်တယ်တအားကြီးဟနိုင်မယ်ဆိုရင်လေရောင်းနေဝယ်တဲ့ကိစ္စမဖြစ်နိုင်ဘူးအခုလက်ရှိအနေအထားကဒူရီယာလည်းဘယ်လိုခေါ်မလဲဆိုတော့ဒီတတ်မှတ်တဲ့ဈေးနှုန်းကိုလည်းစောင့်တာပါတယ်တော့အခွန်ကိစ္စတွေကိုလည်းစဉ်းစားတာပါတယ်တကြောင်လူတွေကအယောင်းဝယ်ကိစ္စကိုစောင့်ကြည့်နေတဲ့အနေအထားရှိတယ်
ကလာတံပုစီစေဘွဲကပြည်ကြတဲ့နေ့အတွက်တပေးပက်လဲအခွန်စည်းချက်မှုနှောင်းကို2015ခုနှစ်အောက်တိုဘာလကထောက်ပြန်ပေးခဲ့ပြီးတမန်ခဲ့တဲ့အခွန်စံနှုန်းတွေရဲ့အများစုကလည်းလက်တွေ့အရောင်းဝယ်ဖြစ်တဲ့ဈေးနှုန်းထက်လျှောက်ပေါက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာကျွန်တော်တိုင်စင်သတင်းပေးပို့ထားတာပါ